ခြေစစ်ပွဲဂျပန်မြန်မာပွဲစဉ်တူနာဘောလုံးကွင်းနဲ့ရုတ်တံလိုင်းနိုင်တိကျွနိုင်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။ကမ္ဘာဖလားခြေစစ်ပွဲဒုတိယဆင့်ပြိုင်ပွဲအဖြစ်မြန်မာလက်ရွေးစင်အသင်းနဲ့ဂျပန်လက်ရွေးစင်အသင်းတို့ရဲ့ပွဲစဉ်ကိုဇွန်လ6ရက်နေ့မှာတူနာဘောလုံးကွင်းမှာကျင်းပဖို့ရှိတယ်လို့မြန်မာနိုင်ငံဘောလုံးဖွဲ့ချုပ်ကသိရပါဗျ။လက်မှတ်စည်းနှုန်းမှာအထူးရန်9000ကျပ်ရိုးရိုးတန်း2000ကျပ်သတ်မှတ်ထားပြီးဆယ်နှစ်ယောက်ကလေးတွေအတွက်ကွင်းဝင်ကြီးအခမဲ့နဲ့ဝင်ရောက်ကြည့်ရှုအားပေးနိုင်မှာဖြစ်ပါတယ်။ရန်ကုန်မြို့တူဝနာကွင်းမှာကျင်းပသွားဖို့ရှိရာအထူးရန်နဲ့ရိုးရိုးတန်းကြိုတင်လက်မှတ်တွေကိုတူဝနာကွင်းဂိမ်းနှစ်မှာဇွန်လ4ရက်မှစတင်ကရောင်းချသွားမှာဖြစ်တယ်လို့ဆိုပါတယ်။ဇွန်လ4ရက်နဲ့5ရက်နေ့တို့မှာတော့နနက်10:00မှမွန်းလွဲ3:00အထိတူဝနာကွင်းဂိမ်းနှစ်မှာသတ်မှတ်လက်မှတ်အရေအတွက်အတိုင်းရောင်းချပေးသွားမှာဖြစ်ပါတယ်။ရောင်းချဖို့လက်မှတ်ကြန့်ရှိနေသေးပါကပွဲနေ့ဖြစ်တဲ့ဇွန်လ6ရက်နနက်10:00မှပွဲစတင်ချိန်အထိတူနာဘောလုံးကွင်းဂိတ်6မှာအထူးရန်နဲ့ဂိတ်10မှာရိုးရိုးတဲ့လက်မှတ်များကိုဆက်လက်ရောင်းချပေးသွားမှာဖြစ်တယ်လို့ဖော်ပြထားပါတယ်။လက်မှတ်ဝယ်ယူမဲ့ပရိသတ်တွေအနေဖြင့်မှတ်ပုံတင်သို့မဟုတ်ရင်မောင်းလိုင်စင်ယူဆောင်လာရမှာဖြစ်ပြီးမှတ်ပုံတင်တစ်ခုလျင်လက်မှတ်2ဆောင်လုံးဖြင့်ရောင်းချပေးသွားမှာဖြစ်ပြီးရုပ်တံလိုင်းမှကြည့်လို့သူတွေအတွက်လည်းစကိုင်းနဲ့ရုပ်တံလိုင်းမှလည်းဓာတ်ရိုက်ထုံးလွှင့်ပေးသွားမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။